ကရင်ပြည်နယ်ကြိုင်းစိတ်ကြီးမြို့နယ်တိုက်တုံမြို့ရှိစစ်ကောင်စီတပ်ဖြူဟာစခန်းကုန်းသိမ်းတိုက်ပွဲအတွင်ဖြူဟာမှုအပါအဝင်အယောက်60ကျော်လက်နက်ချအញ្ញံခံခဲ့ပြီးလက်နက်ခဲယံအများပြားကိုလည်းခေအန်အယ်လီတော်လိုင်းရင်အားစုဖွဲ့ကသိမ်းပိုက်ရရှိခဲ့တယ်လို့ဒေတာအတွင်သတင်းရှင်းပြစီကနေသိရပါတယ်ခေအန်အယ်လီတော်လိုင်းရင်အားစုဖွဲ့ကစတင်တိုက်ခိုက်ခဲ့ရာနှစ်ဖက်စစ်ရေးတိုက်ပ
စ်ကိုအပြင်းထန်အသုံးပြုတိုက်ခိုက်ခဲ့ပါတယ်။ကြိုက်တုံမျိုးစစ်ကောင်စီတပ်ဗျူဟာစခန်းကို KNL တော်လှန်ရေးအင်အားစုဖွဲ့ကဝိုင်းဝန်းပိတ်ဆို့တိုက်ခိုက်ခဲ့တာဖြစ်ပြီးဗျူဟာမှာရှိတဲ့စစ်ကောင်စီတပ်ထံမြေပြင်ကနေစစ်ကူနဲ့ရိတ်ခါတွေလာရောက်မပို့နိုင်တဲ့အတွက်လေကြောင်းကနေသာရိတ်ခါတွေကိုစစ်ကောင်စီတပ်ကလာရောက်ပို့ဆောင်နိုင်ခဲ့တာပါ။ KNL တော်လှန်ရေးအင်အားစုဖွဲ့ကဝိုင်းဝန်းပိတ်ဆို့ထားတဲ့ကြိုက်တုံအခြေချစစ်ကောင်စီတပ်ဗျူဟာစခန်းကိုမတ်လ23ရက်နေ့မနက်6နာရီအချိန်မှာစတင်တိုက်ခိုက်ခဲ့ပြီးဗျူဟာအတွင်းရှိစစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့လက်နက်ချအညံခံပြီးပူးပေါင်းဆောင်ရွက်ဖို့ကိုလည်း KNL တော်လှန်ရေးပူးပေါင်းဖွဲ့ကဖိတ်ခေါ်ခဲ့တယ်လို့သတင်းအရင်းမြစ်တူကဆိုပါတယ်။ဒီလိုတိုက်ခိုက်နေတဲ့အချိန်မတ်လ14ရက်နေ့ညနေပိုင်းမှာစစ်ကောင်စီတပ်ဘက်ကဗျူဟာမူအပါဝင်အယောက်60ကျော်လက်နက်ချအညံခံလာခဲ့ပြီးလက်နက်ကြီး120မမအပါအဝင်လက်နက်ခဲယံအများအပြားသိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်။ကြိုက်တုံစစ်ဗျူဟာစခန်းသိမ်းတိုက်ပွဲပြီးစစ်ဗျူဟာဂုံးကိုစစ်ကောင်စီတပ်ကဂျက်ဖိုက်တာလေယာဉ်နဲ့10ချိန်နီးပါးဗုံးကျဲတိုက်ခိုက်ခဲ့တယ်လို့သတင်းအရေးမြစ်တွေကပြောပါတယ်။ကြိုက်တုံမျိုးမှာတလကြော်ကြားဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်ဒေသခံပြည်သူအများအပြားဟာဘေးလွတ်ရာနေရာတွေကိုနေရစွန်ခွာထွက်ပြေးတိမ်းရှောင်နေရတာပါကြိုက်တုံမျိုးဟာကြိုင်းစိတ်ကြီးမျိုးနယ်လက်အောက်ရှိမြို့တစ်မြို့ဖြစ်သလိုစစ်ရေးဗျူဟာအချက်ချကြတဲ့နေရာတစ်ခုလည်းဖြစ်တယ်လို့သိရပါတယ်